ကဘာပေါ်ကတက်ရှိတမိုင်းမှာမျိုးစိတ်ဘလောက်များများရှိခဲ့လဲဆိုတာအတော်ကိုအံ့ဩစရာကောင်းပါလေ။ကဘာကြီးမှာဂိန်းကြီးကြီးတစ်ခုလိုမျိုးပျောက်ွယ်သွားဖို့ရွေးချယ်ခံလိုက်ရတဲ့မျိုးစိတ်တွေလည်းအများကြီးရှိပါလေ။တက်ရှိတွေများလုံးလို့အသစ်တွေအတွက်မျိုးသုံးသွားတဲ့မျိုးစိတ်တန်းချီရှိကြပါ။ထူးဆန်းတဲ့စူပါမီချောင်းပါဝင်မျိုးသုံးသွားတာကိုဝမ်းသာမိမဲ့ကြောက်စရာမျိုးစိတ်တွေကြောင်းတင်ဆက်ပေးသွားကြပါမယ်ခင်ဗျာ။အထရပလူယာဒီကောင်ကြီးကိုနန်ယိုးကောင်လို့ခေါ်ကြတဲ့သူတွေလည်းရှိပေမဲ့တကယ်နာမည်ကတော့အထရပလူရာဖြစ်ပါလေ။လွန်ခဲ့တဲ့နှစ်တန်းပေါင်း345နဲ့295တန်းကြားယနေ့ခေတ်စကော့တလန် US တို့ရှိတဲ့နေရာမှာနေထိုင်ခဲ့တာဖြစ်ပြီးအကြီးဆုံးကုန်းနေကြောယုံမဲ့တရဝါဖြစ်ခဲ့ပါလေ။အရက်ရှိပေလောက်ထိရှိပြီးတော့အိမ်မဆိုးတဲ့ကဂျိုသားရင်ထဲတောင်စင်တူတာမလို့ညဘက်တွေ့ရင်လန့်သွားလောက်ပါလေ။အရိကာလာကလေဖီယာမတူတာကြောင့်ဒရိတ်ဆန်တွေရဲ့အရွယ်အလွန်ကြီးမားကြသလိုအာသရိုပလူရာတွေကကုန်းနေသားရဲ့မရှိတဲ့နေရာမှာနေတာမလို့ဗယင်ဖြစ်ခဲ့တာပါသူတို့ရဲ့ကိုလုံးကအစစ်30ကျော်နဲ့တိဆောက်ထားပြီးကျေးကုန်အကာအကွယ်လေးရှိပါတယ်ရာသီဥတုပြောင်းလဲချိန်မှာမိုးသစ်တော်တွေပျောက်ကွယ်သွားပြီးကမ္ဘာသစ်နဲ့ပိုပြီးလိုင်လောညီတွေဖြစ်တဲ့ဒရိတ်ဆန်မျိုးစိတ်အသစ်တွေပေါ်ပေါက်လာခဲ့ပါတယ်တိုက်တန်နိုဘိုးဟာမွေးကိုကြောင်းရင်တော့ဒီဘိုင်းကိုကြော်သွားလိုက်ပါ။ပလီယိုစီနီခေတ်မှာ52ပေရှိတဲ့တိုက်တန်နိုဘိုဟာမွေးကြီးတွေရှိခဲ့ပါလေ။မိချောင်းတွေလိုပဲရေအောက်ကိုတဘိုင်းနစ်မြုပ်နေပြီးရေတောက်လာတဲ့တားကောင်ကိုချောင်းပြောင်းနေတတ်ပါလေ။တားကောင်ကိုအမြန်ရစ်ပတ်ဖြစ်ညစ်ပြီးတော့တတ်ဖြတ်ကြတာလည်းဖြစ်ပါလေ။တောင်အမေရိကတောအထက်မှာနေထိုင်ခဲ့ပြီးတော့အခုတက်ပိုနွေးတဲ့ရာသီဥတုရှိတာကြောင့်သွေးအေးတရဝမွေးတွေအခုတက်ရွယ်စားပိုကြီးခဲ့ကြပါလေ။အိန္ဒိယနာဂျုံဆောင်မှာဖြုံသွားမဲ့ရွယ်ရှိတာပါ။လိတ်ကြီးတွေမိချောင်းကြီးတွေငားတွေကိုအဓိကစားတဲ့အန်ဒီယကြီးတားရဲတကောင်ဖြစ်ပြီးတော့မော်ဒန်စပုံးတွေလိုတားကောင်ကိုညှစ်ပြီးတော့ဖမ်းတယ်လို့ဘုံကွယ်ကိုက်ဖြတ်ပြီးတော့ဖမ်းတာလည်းရှိပါလိမ့်။ဒိုင်နိုဘိုအားဆိုတဲ့နာမည်ကအလွန်ကြီးမားသောဘိုအားဆိုတဲ့အဓိပ္ပာယ်ရပါလိမ့်။ဒိုင်နိုဆောပုံစံဒိုင်နိုဆောတွေလိုစားတောက်ပုံရှိပေမဲ့ဒိုင်နိုဆောမျိုးနွယ်တော့မဟုတ်ပါဘူး။ဒိုင်နိုဆောတွေမျိုးသုံးပြီးနှစ်ပေါင်း5တန်း6တန်းကြာမှပေါ်ပေါက်ခဲ့တာဖြစ်ပါလိမ့်။Leviathan Mevalai Leviathan ဝေလာငါးတွေက Megalodon ငမန်းထတ်တောင်ပိုကြီးတဲ့အကြီးဆုံးဝေလာငါးမျိုးစိတ်ဖြစ်ပါလေ။ကျန်းစာတွေကပင်လယ်မွန်စတာကြီးတစ်ကောင်ရဲ့နာမည်ကိုယူပေးထားတာမလို့အလွန်လိုက်ဖက်ပါလေ။2010မှာစတင်တွေ့ရှိတော့ Mastodon မျိုးရင်းဝင်တစ်ကောင်ကို Leviathan ဆိုတဲ့နာမည်ပေးပြီးသားဖြစ်နေတာမလို့ Hebrew ဘာသာတွေကစာလုံးပေါင်းကိုပြောင်းလဲပြီးတော့အသုံးပြုခဲ့ရတာဖြစ်ပါလေ။ဆယ်ပေလောက်ရှိတဲ့ဥကောင်းကွန်ကြီးကိုရှာတွေ့တော့ရုပ်ကြွင်းပညာရှင်တွေကမော်ဒန်ခေတ်စပန်းဝီလာငါးတွေနဲ့အရွယ်စားဆင်တူပြီးအမိကနေကောင်းထိပေ50အလေးချိန်တန်50ရှိမယ်လို့ယူဆခဲ့ပါလေ။နှစ်ပေါင်း73တန်းတက်တန်းရှိနေပြီးတော့ဒါရဲ့ဝီလာငါးတွေထဲမှာကြောက်စရာကောင်းဆုံးဖြစ်ခဲ့ပါလေ။မက်ဂါလဒွန်ငမန်းသာမရှိလို့ရှိရင်အဲ့ဒီခေတ်အစာကွင်းဆက်ရဲ့ထိတ်ကိုရောက်နေမှာဖြစ်ပါလေ။ Dangly Rosettes ဒါကတော့ Dangly Rosette လို့ခေါ်တဲ့ငါးမျိုးဖြစ်ပြီးတော့ Arthrodia Placodan မျိုးရင်းထဲမှာလူသိအများဆုံးဖြစ်ပါလိမ့်။တခြားမျိုးရင်းဝင်တွေကိုတော့ကျွန်တော်လည်းမသိပါဘူး။ဒီငါးတွေကတော့ငမန်းနဲ့မွေဆက်ပြီးတော့ကြာလာတဲ့ပုံစံမျိုးရှိပါလိမ့်။ Devonian Apple ခင်နှောင်းမှာနေထိုင်ခဲ့ကြပြီးအရှိပေ30အလေးချိန်5.5ရန်အထိရှိခဲ့ပါလိမ့်။သူတို့ရဲ့မေယိုကြီးတွေကအလွန်ကြီးမားပြီးကိုက်အားကပေါင်1600ရှိပါလိမ့်။အလွန်အန္တရာယ်များမဲ့ငါးမျိုးဖြစ်ပါလိမ့်။ကျောင်းကျင်းပညာရှင်တုံးဖြစ်တဲ့ဒေးဗစ်ဒန်ကယ်ရဲ့ရှေးလျားလာတဲ့သုတေသနပြုချက်တွေကိုဂုံပြုတဲ့အနေနဲ့ဒီငါးကို Dangly Roses လို့နာမည်ပေးထားတာဖြစ်ပြီးတော့သူတို့မျိုးရင်းဝင်မျိုးစိတ် 17 မျိုးတည်းကအကြီးဆုံးနဲ့ဖြစ်ပါလိမ့်။ Dangly Roses ဟာအဟာနှစ်ခုပါတဲ့အယိုးကုန်တွေပါဝင်နေတာကြောင့်ရေကူးတာနှေးပေမဲ့အလွန်ပဲတန်မာကြပါလိမ့်။သွားအပြားနှစ်တန်းပါဝင်ပြီးတော့သွားကိုအစားထိုးတာဖြစ်ပါလိမ့်။ကိုရင်းမှာတရီအောင်တဲ့နီလန်းကိုပထမဆုံးဆင်ခဲပြောင်းလဲခဲ့တဲ့မျိုးစိတ်ဖြစ်ပြီးလက်ရှိမော်ဒန်ခေတ်ငမန်းတွေမှာလည်းတွေ့ရတာဖြစ်ပါလေ Smilodon Smilodon ကတော့မျိုးသုံးသွားတဲ့အထဲမှာလူသိအများဆုံးမျိုးစိတ်ဖြစ်ခဲ့ပါလေအစွဲရှိကြားလို့သိကြပေမဲ့မော်ဒန်ခေတ်ကြားတွေရောကြောင်မျိုးနွယ်တွေရောမျိုးရုံးမနီးစပ်ပါဘူးဖီလစ်မျိုးနွယ်ဖြစ်ပြီးတော့အခုတော့အကုန်ပျောက်ကွယ်သွားပါပြီလုံးကြဲနှစ်1000ကစမိုင်လန်ဒွန်တွေအမေရိကမှာနေထိုင်ခဲ့ကြပြီး
အဲ့ဒီခေတ်ကလူတွေကကြောက်စရာတားရဲကိုရင်ဆိုင်ခဲ့ရတာဖြစ်ပါလိမ့်1842ဘရာဇီးမှာစတင်ပြီးတော့တွေ့ရှိခဲ့ပေမဲ့လော့အန်ဂျလစ်ကလာဘရီယာတာပစ်တွင်းနဲ့တွေ့တဲ့မှာကြောက်ဖြစ်ရုပ်ကျွင်းအများဆုံးရှာဖွေတွေ့ရှိထားတာဖြစ်ပါလိမ့်စပိုင်လက်တွန်တွေရဲ့ရှေ့ခြေောက်ကဒီနေ့ခေတ်ကြောင်ကြီးမျိုးနွယ်အကုန်လုံးထပ်ပို့ပြီးတော့တန်ပါသလိုအစွဲကလည်းပို့ပြီးတော့ကြီးပါလိမ့်အစွဲကြီးကတားကောင်ရဲ့လေဘေးနဲ့ထိစိုက်ဝင်ပြီးတစ်ချက်ထဲနဲ့တေအောင်လုပ်ပေးနိုင်တာပါစပိုင်လက်တွန်ထဲမှာအကြီးဆုံးကပေါင်960ရှိပြီးတကယ်မွန်စတာကြီးတွေဖြစ်တာမလို့ဂူအောင်လူသားတွေအတော်စိတ်ရှုပ်ခဲ့ရတော့ပါလိမ့်ဆာကောဆက်ကက်စ်ရှိခဲ့ဘူးများမိချောင်းတွေထဲမှာအကြီးဆုံးမျိုးစိတ်ကတော့ဆာကောဆက်ကက်စ်တွေပဲဖြစ်ပါလိမ့်အခုကိမိချောင်းမျိုးစုံကိုပုတ်တင်လေးတွေလို့ခန်းစားသွားစီမဲ့အထိအရွယ်ကကြီးမားပါလိမ့် National Geographic Producer တွေကဆာကောဆက်ကက်စ်ဆိုတဲ့ဂရီစကားရဲ့အတိတ်ပဲအသားမိချောင်းဆိုတဲ့နာမည်ကိုမကြိုက်တာကြောင့်2000တခုနှစ်ထွက်တနာရီကြာတဲ့ Documentary ထဲမှာ Super မိချောင်းဆိုပြီးတော့ခေါ်ဆိုခဲ့ကြပါလိမ့်အဲ့ဒီနာမည်ကလူတွေကြားထဲမှာတခါတည်းဆွဲသွားခဲ့တာပါမော်ရမ်မီချောင်းတွေက10နှစ်ကြာမှအကြီးဆုံးဆိုတဲ့ရွယ်ကိုရောက်ပေမဲ့ဆာကောဆက်ကက်စ်တွေကတော့တသက်လုံးဇက်တိုက်အရွယ်ကိုကြီးထွားနေကြတာပါစူပါမီချောင်းကြီးတစ်ကောင်ကအရှေ့ပေ40လောက်ထိရှိနိုင်ချိန်မှာလက်ရှိအကြီးဆုံးရေငန်မီချောင်းကတော့25ပေလောက်သာရှိတာမဟုတ်နှစ်ဆကျော်လောက်ကြီးပါလိမ့်ပေ40မီချောင်းတွေမျိုးသုံးသွားလို့ကျေးဇူးတင်ပြီးပါလိမ့်ဒီလိုစူပါမီချောင်းတစ်ကောင်ကဒိုင်နိုဆောခေတ်မှာနေခဲ့တယ်လို့အရွယ်ရောခွန်အားရောကြီးမားနေတာကြောင့်ဒိုင်နိုဆောတွေကိုစားမယ်လို့ထင်ရပါလိမ့်ဒါမဲ့သူတို့ရဲ့နှုတ်သီးတို့ကိုကြည်ရတဲ့တော့ငါးတွေကသာအဓိကစားတော့ပြီးအရွယ်နဲ့မျှအောင်အများကြီးတော့စားခဲ့ရတော့ပါလိမ့် Spinosaurus Spinosaurus ဆိုတာ Cretaceous ခေတ်နောက်မှာနေထိုင်ခဲ့တဲ့ဒိုင်နိုဆောတစ်မျိုးဖြစ်ပြီး Sandemanian ကနေ Abertaronian ဆင့်ထိကိုရောက်ခဲ့ပါလိမ့်သူရဲ့နာမည်ကကြောရိုးထောင်ပုတ်တင်လို့အဓိပ္ပာယ်ရပြီးဘာလို့လဲဆိုတာမပြောလဲသိကြမှာပါသူတို့ကယနေ့ခေတ်မြောက်အမေရိကမှာလိုခဲ့တဲ့နှစ်ပေါင်း99ကနေ 93.5 တန်းလောက်ကနေထိုင်ခဲ့တာဖြစ်ပါလိမ့်လူသားတွေကတော့ကြောက်ခေတ်ကိုထဲမတွက်ရင်နှစ်ပေါင်း 38,000 ပဲတတ်တန်းရှိသေးတာဖြစ်ပါလိမ့် Franklin Stone ရဲ့ကြောက်ဖြစ်ရုပ်ကျွင်းတွေမရှိပေမဲ့ Spinosaurus ရဲ့အရိုးကို1912 Egypt မှာ Anston မှာဆိုတဲ့ရုပ်ကျွင်းပညာရှင်ကရှာတွေ့ခဲ့ပါလိမ့်အဲ့ဒီကြောက်ဖြစ်ရုပ်ကျွင်းတွေကမ္ဘာစစ်အတွင်းမှာပျက်စီးခဲ့ပေမဲ့သတင်းကတော့2000ပြည့်နှစ်အစောပိုင်းမှာရုပ်ကျွင်းအစ်ကိုရှာတွေ့ခဲ့တာဖြစ်ပါလိမ့်ဒီရက်စတာတောင်ပို့ပြီးတော့ကြီးတဲ့အကြီးဆုံးသားစားဒိုင်နိုဆောတစ်ကောင်ဖြစ်ပြီးအရှေ့ပေ60ဒီရှိနိုင်ပါလိမ့်မိချောင်းကောင်လက်ချောင်း3ချောင်းပဲရှိတဲ့လက်နဲ့အားကောင်းတဲ့လက်မောင်းကိုပေါင်းဆက်ထားသလိုပုံစံရှိပြီး6ပေလောက်ရှိတဲ့စူးတောင်တွေလည်းကြောပေါ်မှာရှိတာပါဒေမောရွက်တွေလိုအရေးပြားနဲ့ဆက်ထားတာဖြစ်ပြီးတော့ဓားသွားနဲ့လည်းတူပါလိမ့် Helicobrion Helicobrion ဆိုတာလွန်ခဲ့တဲ့နှစ်တန်း250ကမျိုးသုံးသွားတဲ့အေယာမသားရဲကြီးဖြစ်ပြီးတော့ကျွန်တော်တို့ကိုအန္တရာယ်မပြုတ်နိုင်တော့တာအတော်လေးစိတ်အေးမိပါလိမ့်။ကြောက်ဖြစ်ရုပ်ကျွင်းတွေကိုစတင်တွေ့ရှိတော့ Helicobrion ရဲ့ပုံစံကိုဖြည်းဖြည်းချင်းတိစောက်ခဲ့ရတာဖြစ်ပါလိမ့်။ Idaho မှာရှာဖွေတွေ့ရှိခဲ့တဲ့ကြောက်ဖြစ်ရုပ်ကျွင်းရအရှေ့ပေ40လောက်ထိရှိပြီးငမန်းပြူထက်နှစ်ဆကြီးပါလိမ့်။ Helicobrion ရဲ့သွားမေးရိုးကအလွန်ပဲထူးဆန်းပြီးတစ်ဖြတ်လွှားနဲ့တူတာကြောင့်တစ်ဖြတ်လွှားငမန်းလို့လည်းခေါ်ပါလိမ့်။ဒေဗျမင်းသားရှင်တွေကလည်းဒီငမန်းသွားတွေကလွှာသွားနဲ့ဘာလို့တူနေတာလဲဆိုတာကိုအဖြေရှာနေကြပါလိမ့်။1973မှာတော့သူတို့ရဲ့မေးရိုးကအခုလိုပုံစံဖြစ်တယ်ဆိုတာကိုတရားဝင်လက်ခံလိုက်ရပါလိမ့်။သူတို့ရဲ့ခေတ်မှာကြောက်စရာအကောင်းဆုံးသားရဲဖြစ်ခဲ့တယ်လို့ရေတွေကအထူးဆန်းဆုံးငါးတကောင်လည်းဖြစ်ခဲ့ပါလိမ့်။ဟုတ်ကဲ့ပါဒီနေ့ရဲ့မျိုးသုံးသွားတာကိုဝမ်းသာမိမဲ့ကြောက်စရာမျိုးစိတ်တွေကြောင်းတင်ဆက်ပေးခြင်းကိုဒီမှာနေပြီးဆုံးပါပြီလို့ပြောရင်းနဲ့နောက်ဗီဒီယိုနဲ့တူတူပြန်လာခဲ့ပါမယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်